မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးကြားစေသောတနေ့တလံအစီအစဉ်မှကြိုဆိုပါရစေ။ဂျွန်လ9ရက်ဖျားခင်သည်အလုံးစုံတို့ကိုတည်တော်မူသည်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3ငယ်20သဗ္ဗညုတ်တဉာဏ်တော်ရှင်ဖျားခင် Omniscient of God ဆိုသည်မှာဖျားခင်သည်ခသိန်းသောအရာအားလုံးကိုသိရှိနားလည်သည်ဟုဆိုလိုပါသည်ထို့သို့သိနိုင်ရန်ဘုရားခင်သည်ဘယ်သောအခါမှမတင်ဘူးသလိုမတင်ယူတတ်ပါဤအကြောင်းနှင့်သက်ဆိုင်သည့်ကျမ်းပိုင်များထဲမှတစ်ခုဖြစ်သော139ခုမြောက်သောဇာလံအငယ်1မှ6တွင်ဒါဝိဒ်ကဤသို့ရေးသားခဲ့ပါသည်အိုထာဝရဘုရားကိုတော်သည်အကျွန်ုပ်ကိုစစ်ကြောတော်မူ၏အကျွန်ုပ်သွားသောလမ်းကို၎င်းအိယာကို၎င်းစစ်ဆေး၍အကျွန်ုပ်ကျင့်သောအကျင့်အလုံးစုံကိုကျွမ်းတော်မူ၏ရှင်တို့ဒီစကားတခွန်းမြမမွတ်တော်လေဩထာဝရဘုရားကိုတော်သည်အကျွမ်းမဲ့တည်တော်မူ၏ကိုတော်သည်အရှင်တို့ကိုပတ်လည်ဝိုင်းထား၍အရှင်တို့အပေါ်မှာလက်တော်ကိုတင်တော်မူပြီးထို့သောသောညံသည်အံ့ဩပွေဖြစ်၍အရှင်တို့မတတ်နိုင်ပါမြင့်မြတ်သည်ဖြစ်၍အရှင်တို့မမီနိုင်ပါ148ခုမြောက်သောဇာလံအငယ်၄တွင်ဘုရားသခင်သည်ခြေများကိုရည်တွက်ပြီးအတီးတီးတို့အားနာမည်ဖြင့်သမုတ်ကြောင်ဖော်ပြထားပါသည်ဘုရားပြုသောအမှုသည်ဆရာကြီးဂျင်းချင်းကစကြဝဠာ၌ရှိသောခြေများသည်ကဘာပေါ်ရှိပင်လယ်ကမ်းခြေအားလုံးတို့၌ရှိသောပဲလုံးများကဲ့သို့များပြားသည်ဟုပြောသောအခါပို၍အံ့အားသင့်စေပါသည်သခင်ယေရှုသည်သူ၏တပည့်တော်များကိုကောင်းကင်ဘုံအဖမတိပဲမြည်သည့်ဆံငဲ့တကောင်မြမြေပေါ်သို့မကျကြောင်းသတိပေးထားပါသည်ထိုကျမ်းပိုက်တစ်ပိုက်ထဲမှပင်ကျွန်တော်တို့ခေါင်းပေါ်မှစပင်များကိုရေတွက်ပြီးဖြစ်ကြောင်းအတိပေးထားကြောင်းကိုမဿဲအခန်း30အငယ်29မှ30တွင်ဖော်ပြထားပါသည်ထပ်သိမ်းသောအရာတို့သည်အကွဲအကားမရှိပဲမျက်မှောက်တော်၌လှန်ထားလျက်ရှိကြကြောင်းကိုလည်းဟေပြဲအခန်းလေးအငယ်73တွင်ရှင်းလင်းစွာဖော်ပြထားပါသည်ရှင်ပေါလုနှင့်အတူကျွန်တော်တို့သည်ဘုရားသခင်၏ကြီးမြတ်ခြင်းကိုပြောနိုင်ပါသည်ဘုရားသခင်၏ပညာနှင့်ဉာဏ်တော်သည်အလွန်ကျယ်ဝန်းနှင့်နည်းစွာတကားစီရင်တော်မူချက်တို့ကိုအဘယ်သူမျှစစ်၍မကုံနိုင်ကြွတော်မူရာလမ်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမီနိုင်ဟုယောမအခန်း17အငယ်33တွင်ပေါ်ပြထားပါသည်ဘုရားသခင်၏တပ်ပတ်ညွတ်ညံတော်အလုံးစုံကိုတည်ခြင်းသည်ကျွန်တို့တယောက်ချင်းစီအတွက်လက်တွေ့ကြသောအတိတ်ပဲရှိသလိုသတိပေးချက်လည်းရှိပါသည်ကျွန်တို့လုံသမျှကိုဘုရားသခင်မြင်နေပါသည်ကျွန်တို့သည်ဘုရားသခင်ရှိ၌ဘာတစ်ခုမှဖုံးကွယ်၍မရပါစိတ်တတခြင်းဖြစ်စေပါသည်ကျွန်တို့မြေကဲ့သို့ဖြစ်နေသည်ကိုဘုရားသခင်သိနေသည်ယောဘကဤသို့ပြောခဲ့ပါသည်ငါတော်သောလမ်းကိုတည်တော်မူ၏ဟုယောဘအခန်း23အငယ်30တွင်ဖော်ပြခဲ့ပါသည်ကျွန်တို့ဤမျက်ရည်များကိုဘူးထဲ၌ထည့်ထားပြီးစည်ရင်တော်၌ရင်းမှတ်ထားကြောင်းကို56ခုမြောက်သောဇာလံအငယ်10တွင်ပေါ်ပြထားပါသည်ဘုရားသခင်၏အလုံးစုံကိုတည်ခြင်းကကျွန်တော်တို့အတွက်ခွန်အားဖြစ်စေပါသည်ကျွန်တော်တို့၏အကြောင်းအလုံးစုံကိုဘုရားခင်တည်လျက်နှင့်ကျွန်တော်တို့ကိုကယ်တင်ခဲ့ပါသည်ကိုးကွယ်ခြင်းနှင့်ဆုတောင်းခြင်းများ၌ကျွန်တော်တို့၏နှုတ်ဖြင့်မဖော်ပြနိုင်သောခံစားချက်များကိုဘုရားသခင်တည်ပါသည်အံ့ဩစရာကောင်းသောအချက်မှာဘုရားသခင်သည်အရာအားလုံးကိုတည်သောတပတ်ညွတ်တဉဏ်တော်ရှင်ဖြစ်တော်လေသူခွင့်လွတ်ခဲ့ပြီးသောအပြစ်များကိုမပြစ်နိုင်သည်ဒေးဗစ်စီမန်ကအလုံးစုံကိုတည်သောတပတ်ညွတ်တဉဏ်တော်ရှင်ဘုရားသခင်ကဘယ်လိုမိနိုင်တာလဲဆိုတာကျွန်တော်စဉ်းစားလို့မရဘူးဒါပေမဲ့သူတကယ်ပဲမပြစ်ခဲ့တယ်ဟုပြောခဲ့ပါသည်သခင်ယေရှု၏ခြေဆုတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်ကောင်းတင်တို့အပေါင်း၌ရှိစီသည်အာမင်